မင်္ဂလာပါ K Shopping ကပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ K Shopping ကထပ်မံမိတ်ဆက်ပြီးတော့ရောင်းချပေးခြင်းလာတော့ကျမ်းမာရင်နဲ့သက်ဆိုင်တဲ့ပစ္စည်းပဲဖြစ်ပါတယ်ကျမ်းမာရင်နဲ့သက်ဆိုင်တဲ့ပစ္စည်းဆိုတော့ဒါကျွန်တော်တက်ပို့မှုပြီးတော့သိရှိနားလည်တဲ့ဒီဘက်ကဒေါက်တာကိုကျွန်တော်ဒီနေ့ဖိတ်ခေါ်ထားခြင်းပဲဖြစ်ပါတယ် OK ဒေါက်တာကြီးကျွန်တော်ဒီနေ့ရောင်းချပေးမယ့်ပစ္စည်းအကြတော့ကိုရီးယားနိုင်ငံမှာရှိတဲ့ OK Meditech ဆိုတဲ့ကုမ္ပဏီကနေပြီးတော့ထုတ်လုပ်ထားတဲ့ကျွန်တော်တို့ပိုရှာကော်ရက်တာဆိုတဲ့ကိုယ့်ရဲ့ဒီကြောရုပ်ပုံစံမှန်မှန်တဲ့ဟာကိုပြန်လည်ပြီးတော့တဲ့မှတ်ပေးတဲ့ကရိယာဖြစ်ပါတယ်ဒါတော့တော့လေကျွန်တော်အစွမ်းသားတွေကပြထားပြီးသားเนาะအဲ့တော့ကိုရီးယားနိုင်ငံက OK Meditech ဆိုတဲ့ကုမ္ပဏီကเนาะဒါအယူအကျောနဲ့တက်ဆိုင်တဲ့ဒီ supporting ပစ္စည်းတွေကိုအဓိကထုတ်လုပ်ရောင်းချတဲ့ကုမ္ပဏီဖြစ်ပါတယ်ဒါကြောင့်မလို့သူတို့ရှိကထုတ်လုပ်ထားတဲ့ဒီအယူအကျောနဲ့တက်ဆိုင်တဲ့ပစ္စည်းတွေအားဆိုရင်တော့ဒါသူတို့ရဲ့ကိုရီးယားနိုင်ငံမှာသာမကကျွန်တော်เนาะဒီဘက်အရှေ့တောင်အာရှနိုင်ငံတွေအထီကိုပါဒါတော်တော်လေးကိုပေါက်ရောက်နေတဲ့ပစ္စည်းပဲဖြစ်ပါတယ်ဗျာအဲ့ဒီထဲမှာကျွန်တော်ဒီရွေးချယ်ထားတာကတော့ပူရှာကော်ရန်တာဆိုတဲ့ကျွန်တော်ဒီကိုယ့်ရဲ့ခန္ဓာကိုယ်ပုံစံကိုပြန်လည်ပြီးတော့တဲ့မဲ့ပြည့်တဲ့ပစ္စည်းပဲဖြစ်ပါတယ်အဲ့တော့ဒေါက်တာကြီးเนาะကျွန်တော်တို့ကလေးဘောကဒဲကစပြီးတော့เนาะဒါကျွန်တော်တို့ဟိုမြင်တွေ့လာရတာကြတော့เนาะတချို့ဒါလူတွေမှာပူရှာမှတ်မှန်တာเนาะကျွန်တော်တကယ်ချင်းတွေကဒဲမှာဆိုလဲကျွန်တော်တွေ့ဘူးတယ်เนาะဘာလို့ဘာလဲဆိုတော့သူတို့ကဟိုကြီးလိုက်ရင်တော့ဟိုပုံစံမှန်နေတယ်ထင်ပေမဲ့သူကခါးလေးနည်းနည်းလေးကျွန်တော်တို့ကိုင်းနေတာเนาะခါးလေးနည်းနည်းကုန်းနေတာဟုတ်ပြီဗျာအဲ့တော့ဒါအောက်မှာကြည့်နေတဲ့ဂျာပရိသတ်ကြီးလည်းသိရှိသွားအောင်လို့ဒီပူရှာမှတ်မှန်တဲ့ဟာဘလိုမျိုးကြောင့်ဖြစ်တယ်ဟိုဘလိုမျိုးစပြီးတော့ဒါဖြစ်ပေါ်လာတယ်เนาะသူပူရှာမှန်မှန်တဲ့အခါကျရင်เนาะကိုယ့်ရဲ့ကျန်းမာရေးအတွက်ဘလိုမျိုးဒါပြဿနာတွေရှိလာနိုင်တယ်เนาะအဲ့တော့သူ့ကိုမှန်အောင်ဘလိုပြန်လည်ပြီးတော့တက်မှတ်လို့ရလဲအဲ့ဒီအကြောင်းလေးကိုဒေါက်တာနေနည်းနည်းရှင်းပြပေးပါအောင်ဗျာဟုတ်ပါဟုတ်ဒီနောက်ပိုင်းမှာဆိုလို့ရှိရင်ပေါ့နော်လူတွေကဖုန်းသုံးတာတွေလည်းအရင်များလာတယ်ပေါ့နော်ဒီ lifetime ပေါ့ lifetime လေးပြောင်းလာတဲ့အချိန်ကြတော့ဟုတ်တယ်ဖုန်းတစ်ချိန်လုံးသုံးနေတာဖုန်းအဲ exercise တွေပိုင်းမလုပ်ဖြစ်ကြတော့ဘူးနေတယ်ဘူးလက်လှုပ်ရှားမှုတိတ်မရှိဘူးပေါ့နော်နေတယ်အဲ့ဒီအချိန်မှာသူကငြိမ်လေးထိုင်ပြီးတော့အဲထိုင်ပြီး TV ကြည့်ရင်ကြည့်မယ်ဒါမှမဟုတ်လို့ရှိရင်ဖုန်းသုံးရင်သုံးမယ်ပြီးတော့ကွန်ပျူတာသုံးရင်သုံးမယ်အချိန်ကြာတဲ့အခါကျတော့သူကမက်မက်ကလေးမနေဘဲနဲ့ကိုင်းကိုင်းလေးပေါ့နော်ဒီလိုငုတ်ပြီးတော့အဲသုံးတာပေါ့နော်အဲ့လိုမျိုးလေးဖုန်းသုံးမယ်ပြီးသွားတဲ့အခါကျတော့ကွန်ပျူတာရိုက်တယ်ဆိုလေကွန်ပျူတာရိုက်ကြလည်းများလာလေနောက်ပိုင်းအလုပ်တွေပါဗျာ ID ဖြစ်သွားပြီဆိုရဲ့ခါကြတော့ဟုတ်တယ်အဲ့ချိန်ကြတော့သူကဒီကွန်ပျူတာသုံးမယ်ဆိုလေလိုဆက်ကလေးပူပြီးတော့သုံးတယ်ဒါကိုကတော့သတိမထားမိလိုက်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့ခန္ဓာကိုယ်ကဒါကိုသူကအကျင့်တစ်ခုလို့ဖြစ်သွားတယ်ပေါ့နော်အုံနှောက်ကရောဒီ acid တွေဒီအရိုးတွေကရောသူကဒါကိုပုံမှန်လို့ထင်ပြီးတော့အဲ့ဒီဟာတွေမလုံးနေပဲနဲ့ဒီကွန်ပျူတာမသုံးနေပဲနဲ့တော့မှကကိုင်းကိုင်းလေးဖြစ်လာတယ်ခါလေးကုန်းလာတယ်ဒီလက်ပြင်လေးကိုင်းလာတယ်ပေါ့နော်အဲ့လိုမျိုးလေးရှိရဲ့တချို့ကျတော့လေဒါမျိုးရိုးဗီဇာအလျောက်ပေါ့နော်အရန်အရက်ရှည်ရဲ့လူတွေကျတော့လေအဲ့သူပုံမှန်ကဒီလိုလေးကိုင်းကိုင်းလေးဖြစ်နေရပါတော့အဲ့အဲ့လိုမျိုးလေးတွေတွေ့လာတယ်ဒါအသက်ငယ်လို့ရှင်တော့တိတ်မသိတာပဲနည်းနည်းလေးအသက်ရွယ်ရလာတဲ့အခါမှာအယိုးအစ်စ်တရားဆိုကြီးပေါင်းတက်တာမျိုးတွေဖြစ်လာတယ်ဩဟုတ်ပြီဗျာဇက်မှာဒီလိုမျိုးဇက်ကလေးပူပြီးတော့လူခန္ဓာကလေးကိုင်းနေတဲ့အတွက်အဓိကဇက်ပြက်တနာပေါ့ဟုတ်ပြီဗျာအဲ့ဇက်ကြောတွေတက်မယ်ပြီးတော့ဇက်မှာကြီးပေါင်းဖြစ်လာမယ်အဲ့နောက်ပြီးတဲ့အခါကျတော့ဘာဖြစ်မလဲဆိုတော့ခေါင်းကိုင်းနေအမြဲတမ်းသူကသူမသိဘူးပေါ့နော်ဘာလို့ခေါင်းကိုင်းနေလဲမသိဘူးဆိုတော့ဒါဒီဇက်ကပြဿနာလဲပါတယ်ပြီးတော့အသက်ရှူမောရတော့ဒီလိုလေးကိုင်းနေရဆိုရင်ဒါရင်အုပ်ကိုဖွင့်ပြီးတော့အသက်မရှူရတဲ့အတွက်ကြောင့်သူကငုံငုံလေးဒီလိုလေးဖြစ်နေတဲ့အခါကျတော့သူကအသက်ရှူရတာပုံမှန်မဟုတ်တော့ဘူးပေါ့နော်အသက်ရှူရဲ့ process ကမမှန်တော့ဘူးပေါ့နော်အဲ့လိုမျိုးလေးဖြစ်လာတယ်ဟိုကဘယ်လိုပြောမလဲဆိုရင်ကျွန်တော်တို့နုံနေတာအဲနုံနေတာအောက်ဆီဂျင်မဝရတော့တော့ခန္ဓာကိုယ်ကလိုအပ်တဲ့အောက်ဆီဂျင်ကိုတိတ်မရတော့ဒါပေမဲ့သူကတော့မသိဘူးပေါ့သူကသူတော့ဒါပုံမှန်ပဲလို့ထင်တာပေါ့နော်ပြီးရဲ့အခါကျတော့ဒီကြောတွေအောင့်လာတယ်ဟာဒါတွေဟုတ်ကြောတွေအောင့်လာပြီးတော့ခါးပါတဖြည်းဖြည်းနဲ့နာလာတယ်ပေါ့နော်အဲ့လိုမျိုးပြဿနာလေးဖြစ်လာတော့ဒီခန္ဓာကိုယ်မှာရှိနေတဲ့ကြောရုပ်မာကြီးပေါ့နော်ကြောရုပ်မာကြီးကကျွန်တော်တို့မြင်တွေ့ဘူးတဲ့ပုံစံတော့သူကတော့ဟိုဟိုနားငယ်လိုမျိုးနော်ဟုတ်ကဲ့သူရဲ့ကိုယ်ချောင်းလေးတိုင်းသူရှိနေတာပေါ့ဒါသူကတကယ် original ပုံစံနော်ပုံစံအဲ့ဒီပုံစံကမှဒါကျွန်တော်နားလည်လိုက်တာအဲ့ဒီပုံစံကမှကျွန်တော်ငငယ်တုန်းကဆိုရင်ဟိုရှိပါတယ်နော်ဟိုဟိုចောင်းသွားတဲ့အခါကျရင်ဟိုဟိုစာအုပ်ကြီးတွေအများကြီးထည့်ပြီးတော့ဒီဘုတ်အလေးကြီးနဲ့ကျွန်တော်တို့ဟိုသွားကြတယ်ငငယ်တော့ဟုတ်ကဲ့လမ်းလျှောက်တယ်လေចောင်းဟုတ်ဘာဖြစ်လာလဲဆိုတော့ဟိုငယ်တော့ငယ်တဲ့အရွယ်ဆိုတော့ပို့ပြီးတော့တိတာပါเนาะဒါအယိုးလေးတွေကလည်းဟိုကနှုတ်လာเนาะဒါသူပုံသွင်းရမယ့်အချိန်မှာမှားယွင်းနေတဲ့အလေးချင်းတစ်ခုကြောင့်ပုံသွင်းခဲ့တာကိုပုံပြတ်သွားတယ်ပေါ့အဲဒီချိန်ကနေပြီးတော့တဖြည်းဖြည်းတည်လာတဲ့ဟာတွေကကျွန်တော်ကြီးလာတဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့သူ့ရဲ့ပုံစံလေးကဟိုနည်းနည်းလေးခါးလေးကုန်းသွားတယ်เนาะထပ်ပြီးတော့ကြီးလာရင်အစွမ်းကပြောခဲ့တဲ့ကြီးပေါင်းပြဿနာပေါ့เนาะကြီးပေါင်းဆိုတာတော့ကျွန်တော်တိထားသလောက်တော့သူကလေပင်မရှိဘူးပြီးတော့ခါမှာခါမှာလည်းရှိရဲ့ကြောမှာလည်းရှိတယ်ကြောမှာလည်းရှိတယ်เนาะဒါအဓိကကြီးပေါင်းအဲ့တော့ဒီကြီးပေါင်းဖြစ်လာပြီဆိုရင်အဲဆောနာပြောခဲ့တဲ့ဟာတွေဒါခံစားရမှာပေါ့ခံစားရမယ်နေတဲ့နှုံးတွေနှုံးတွေခေါင်းတွေမူးနေတယ်ခေါင်းကိုက်နေမယ်ဇက်ကြောတွေတက်မယ်တက်ရှူလို့ကြောတွေအောင်မယ်တက်ရှူလို့မဝဘူးပြီးတော့တချို့ရှိနေတယ်ဟိုဟိုဇက်မှာကြီးပေါင်းတက်ပြီးတော့လက်ပါကိုက်ဟုတ်တယ်မှန်တယ်လက်တွေပါအဲ့လိုမျိုးလည်းရှိနေပြီးတော့ကျင်ပြီးကိုက်တဲ့ဟာမျိုးတွေလည်းဖြစ်တတ်တယ်ဒါဆိုလဲဒါကဒီပူရှာကြောင့်တော့အဓိကဖြစ်နိုင်တယ်
မှန်တာပါဟုတ်ကဲ့အဓိကဖြစ်နိုင်တယ်လေဘာလို့လဲဆိုတော့ဒီဇက်ကနေပြီးတော့အာယုံကြောတွေကြောင့်ကျွန်တော်တို့ဒီဥကောင်းကနေထွက်ပြီးတော့ဒါကြောယူတခြားလောက်သူကအာယုံကြောတွေတွားနေတာပေါ့နော်ဟုတ်ကဲ့အဲ့တော့ဒီကျွန်တော်တို့ကြီးပေါင်းပေါ့နော်ကြီးပေါင်းဖြစ်ဒီဖြစ်စေဒါမှမဟုတ်ပုံစံလေးနည်းနည်းလေးပို့ရှာလွဲသွားသည်ဖြစ်စေအဲအဲ့ဒီမှာအဲ့ဒီအာယုံကြောတွေကိုတွားပြီးတော့ထိုးတာညက်မိတာတွေပါညက်မိတာအာအဲ့လိုမျိုးဖြစ်တာဟုတ်ပြီဗျာဒါတော်တော်လေးကိုဂရုစိုက်ရမှာရရှိမှာဖြစ်ပါတယ်ခင်ဗျာကိုရီးယားနိုင်ငံကထုတ်လုပ်ထားတဲ့ကိုခန္ဓာကိုပြန်လည်တက်မှတ်ပြီးတဲ့ပူရှာကော်ဒနာလေးပြီးတော့ရောင်းချပေးမယ့်ဆေးနှုန်းက3,900ကျပ်ဆယ်ဆေးနှုန်းနဲ့ရောင်းချပေးပါတယ်ခင်ဗျာအခုချိန်အများဆုံးဖုန်းဆက်ပြီးတော့မှာယူလာတာလေ3,900ကျပ်ဆယ်ဆေးနှုန်းနဲ့ရရှိမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ထောက်တိုင်းအဲ့တော့ကျွန်တော်တို့ဟုတ်ပြီဒါကတော့ဖြစ်တဲ့ပြဿနာရယ်ပြီးတော့ခံစားကြရတဲ့ဝေဒနာတွေကိုပြောပြရအောင်ပေါ့နော်။ကြောမှာဖြစ်ရင်ရောဒါအတူတူပဲလားဒီဝေဒနာတွေက။အဲကြောမှာဖြစ်ရင်ကြောအောင်နေမယ်။ဟာကြောအောင်နေ။ကြောနာနေမယ်ပေါ့နော်။နေလို့မကောင်းတော့ဘူးပေါ့။တခါလေကျညာအိတ်လို့မပြောဘူးကြောနာနေ။ကိုကတော့မသိဘူးကိုယ့်ရဲ့ခန္ဓာကိုယ်အနေထားလေးလွဲနေလို့ဆိုတာမသိရတဲ့အတွက်ကြောင့်မလို့ဒါကိုက်ခဲပြောက်စီတောက်မိကြတယ်။နောက်ပိုင်းကြရပါနော်။စိတ်တော့မဆိုင်ဘူးနော်။ဟုတ်တယ်ကိုက်ခဲပြောက်စီတောက်တာကြတော့ခဏပဲတက်တာပါမယ်။ဟုတ်အေးပေါ့ဒါနာတဲ့အချိန်ကိုတောက်လိုက်တဲ့ဆေးကြောင့်ပဲတက်တာလား။ပုံမှန်ပြန်ပြီးမဖြစ်သွားဘူးခန္ဓာကိုယ်အနေထားကိုဒါပုံမှန်ပြန်ပြီးကောင်းအောင်မလုပ်နိုင်ဘူးဆိုလို့ရှိရင်အမြဲတောက်နေလို့လည်းမဖြစ်ဘူးဒီဆေးတွေကသူအဲ့ဒါကိုကျွန်တော်သိရပါတော့ကိုက်ခဲပြောက်စီကိုနေတိုင်းဒါကိုက်နေလို့ထိုင်ထိုင်တောက်နေရတော့တိတ်တော့အဆင်မပြေဘူးเนาะဟုတ်ကဲ့တခြားပြဿနာလေးရှိသေးတယ်အဆိုင်ယောဂတွေဖြစ်လာမယ်ပြီးတော့အဆိုးဆုံးကတော့ကြောက်ကပ်ပျက်စီးသွားမယ်အဲအဲ့လိုမျိုးပေါ့เนาะအဆိုင်နဲ့ပတ်သက်တဲ့ဟာတွေဒါအဆိုင်သွေးယိုတာတွေအများကြီး side effect တွေရှိပါတယ်ဟုတ်ကဲ့ဆေးကတော့မှန်ပါတယ်เนาะဒါနေတိုင်းတောက်နေရင်တော့ဒါဒီပြဿနာတခုတော့ရှိတာပေါ့เนาะအဲ့တော့ဟုတ်ပြီဒါတော့ကြောမှာခါမှာဖြစ်ရင်ကြတော့ခါမှာဖြစ်ရင်လည်းအဲ့လိုပဲခုနကလိုမျိုးပဲခါကိုက်တာခါနာတာအဲ့လိုမျိုးလေးဖြစ်လာတာပေါ့ကျွန်တော်သိတာတော့ဒီခါမှာဖြစ်တဲ့ဟာကဒီခြေထောက်တွေပါသွားထုံတာတွေကျင်တာရှိတယ်နော်အဲ့လိုမျိုးတွေကြတော့လေဒါဆိုင်ယတိကအာယုံကြောလေးကိုဖိမိတယ်ဆိုလို့ရှိရင်တော့ဒါခြေထောက်ထိဆင်းသွားမှာပေါ့နော်ခြေထောက်တစ်ချောင်းလုံးနာကျင်ကိုက်ခဲနေတာလမ်းလျှောက်တာနဲ့ဆူးတာဒီလိုမျိုးလေးလည်းဖြစ်နိုင်တာပေါ့နော်ဟုတ်ကဲ့ပါခင်ဗျာအဲ့တော့ဟုတ်ပြီဗျာအဓိကကတော့ကျွန်တော်ဒီပုံစံမှန်မှန်တာကိုကြတော့ကျွန်တော်ပြန်လည်ပြီးတော့ဒါကုသလို့ရောရပြုပြင်လို့ရတယ်ရှင်ရတယ်ဒါ exercise လုပ်လို့ရတယ် exercise ကကြတော့ဒီလိုမျိုးကုန်းနေမယ်ဆိုရင်ကပြန်မလိုက်မလိုက်တဲ့အချိန်မှာသူကဒီနားနဲ့ဒီပခုံးနဲ့ကသူတဒန်းနဲ့ရှိနေအောင်အဲမှန်လေးကြည့်ကြည့်ပြီးတော့ဒီလိုလေးမမှတ်ပေးပါတော့ဒါပေမဲ့အဲ့ဒါကြတော့လေခက်ခဲတယ်ဘာဖြစ်လို့လဲဆိုတော့အမြဲတမ်းဒါယူလိုက်ကြည့်နေတာအဲ့သူကအကျင့်မဖြစ်သေးဘူးပေါ့နော်အကျင့်မဖြစ်သေးတဲ့အချိန်တစ်ခုမှာကိုယ်လည်းသတိမထားမိလိုက်ပဲနဲ့ပြန်ပြီးတော့အဲပုံမှန်တိုင်းလေးနေနေကြတတ်တာလိုပုံစံလေးပြန်ပြန်လေးနေမိသွားတယ်ပေါ့နော်အဲ့ကြောင့်နောက်ပိုင်းကျတော့ဒါဆရာဝန်တွေကသူတို့ဘယ်လိုမျိုး support လေး support ပေါ့နော်လှုပ်ဖို့အတွက်ဒီ posture corrector ပုံစံမျိုးလေးတွေကိုတုံးခိုင်းတာကိုတွေ့လာတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဒါဆိုရင်တော့ဒါကျွန်တော်တို့เนาะဒါတကယ်ပူရှာမှမှန်ရင်တော့ဒါတကယ်ကိုဖြစ်နေကြဒါယောဂါတွေပဲဖြစ်ပါတယ်ဗျာเนาะအဲ့တော့ဒီကျွန်တော်ဥကောင်းကနေစမယ်ဆိုရင်လေဘင်းမှာပူရှာမှမှန်တဲ့အတွက်လေဘင်းကြီးပေါင်း
ဖြစ်မယ်နော်လေပင်ကပိုရှာမှန်မှန်ဆိုအမြဲတမ်းငုံနေတယ်နော်ဟိုအိတ်တဲ့အခါမှာဟိုလေပင်ပုံစံမှန်မှန်ဦးအဲအဲ့လိုမျိုးပြီးတော့အသက်ကြီးလာတဲ့အခါမှာစောနာပြောတဲ့အယိုးတွေအားနေပြီးတော့လေဒါအစ်တစ်ခုနဲ့တစ်ခုဒါသွားပူးတဲ့အနေအထားကြီးတော့ကျွန်တော်တို့မြင်ဘူးတယ်တမ်းမှန်နေတဲ့မှာဆိုရင်နော်ငါတော့စဉ်းစားကြည့်ရင်တော်တော်လေးဟိုဒါဒါကိုယ့်ရဲ့ဒီအာယုံကြောတွေမှာသွားပြီးတော့ဒါတက်ရောက်မှုတွေရှိလာတဲ့အခါမှာလက်တွေထုံနေထုံမဲ့ခြင်းပဲပြီးတော့ခေါင်းတွေမူးနေမယ်ပြီးတော့ဘာမှန်းမသိဘဲနဲ့ကျွန်တော်တို့နှုံးနေတာဟာတနေ့ကမလှုပ်ချင်မခိုင်ရင်ဖြစ်ပြီးလူကနှုံးနေရအဲဒါတကယ်တော့ဒီပိုရှာကဒါတော်လေးကိုဒါစကားပြောနေเนาะโอเคเนาะအဲ့ဒီတော့ကျွန်တော်ဒီပိုရှာကိုပြန်လဲပြီးတော့တဲမှတ်ဖို့တော့ဒီနေ့ကျွန်တော်မိတ်ဆက်ပြီးတော့ရောင်းချပေးခြင်းတာကြတော့ OK Medi Deck ကထုတ်တဲ့ Hue အမှတ်တံဆိပ်ပိုရှာကော်ရက်တာပဲဖြစ်ပါတယ်โอเคကျွန်တော်တစ်ချက်ကြည့်လိုက်ကြအောင်ဗျာနိုင်ငံကထုတ်လုပ်ထားတဲ့ကိုခန္ဓာကိုပြန်လည်တက်မှတ်ပြီးတဲ့ပူရှာကော်ဒနာလေးကိုတော့ရောင်းချပေးမယ့်ဈေးနှုန်းက3,900ကျပ်ဆွယ်ဈေးနှုန်းနဲ့ရောင်းချပေးပါမယ်ဖြစ်ပါတယ်အခုချိန်အမြန်ဆုံးဖုန်းဆက်ပြီးတော့မှာယူမှသာလေ3,900ကျပ်ဆွယ်ဈေးနှုန်းနဲ့ရရှိမှာဖြစ်ပါတယ်ခင်ဗျာကိုရီးယားနိုင်ငံကထုတ်လုပ်ထားတဲ့ကိုခန္ဓာကိုပြန်လည်တက်မှတ်ပြီးတဲ့ပူရှာကော်ဒနာလေးကိုတော့ရောင်းချပေးမယ့်ဈေးနှုန်းက3,900ကျပ်ဆွယ်ဈေးနှုန်းနဲ့ရောင်းချပေးပါမယ်အခုချိန်အများဆုံးဖုန်းဆက်ပြီးတော့မှာယူလာတာလေ3,900ကျပ်ဆွယ်ဈေးနှုန်းနဲ့ရရှိမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီဗျာเนาะဒီမှာဆိုရင်เนาะကျွန်တော်တွေ့တယ်เนาะကျွန်တော်မြင်မှုတယ်ပိုရှာကော်ဒတာတွေတော်တော်များများကိုเนาะကျွန်တော်မြင်မှုပါတယ်မြင်မှုတဲ့အခါမှာသူ့ရဲ့ဒီဇိုင်းတွေရောပုံစံတွေရောအမျိုးမျိုးရှိတယ်ဒါပေမဲ့ဒီနေ့ကျွန်တော်ချိလိုက်တဲ့ဒီ OK Medi Deck ကထုတ်ထားတဲ့ Hue အမတ်တဆိတ်ကြတော့တော်တော်လေးကိုထူးကြတယ်ဗျာเนาะကျွန်တော်မြင်တွေ့နေကြပုံမှန်ပိုရှာကော်ဒတာတွေနဲ့မတူเนาะဟုတ်ကဲ့ဟုတ်โอเคစပြီးကြည့်လိုက်မယ်ဆိုရင်ဘာစပြီးတော့မတူဘူးလဲဆိုရင်ကျွန်တော်တို့ဒီကြောနေရပေါ့เนาะအဓိကသူကကြောနေရမှာပြန်ပြီးတော့ကြောကိုပြန်မှတ်ပေးမှာပေါ့เนาะဒီကြောနေရမှာဘာပါလဲဆိုရင်အထဲမှာဒီမာကြောတဲ့ဒီ plastic ပြားပေါ့เนาะအရန်မမာကြီးတော့လေမဟုတ်ဘူးเนาะဒါတက်တောင်တက်တာတက်တောင်တက်ဖြစ်နိုင်တယ်ဒီ fiber ပြားတပြားကိုသူကထည့်ထားတယ်เนาะအဲ့တော့ဒီ fiber ပြားထည့်ထားမှပို့ပြီးတော့ effective ဖြစ်မယ်လို့ကျွန်တော်ထင်တယ်ဟုတ်ဟုတ်တယ်သူကပြန်ပြီးတော့တဲ့ပေးပါအောင်နော်တဲ့ပေးမယ်ဆိုတော့သူ့ကိုအနောက်ကတစ်ခုခုဓာတ်တစ်ခုတော့ပါမရမယ်ဓာတ်မပါတဲ့ဟာတွေတွေ့ဘူးတယ်တွေ့ဘူးတယ်ဒါပေမဲ့မထူးပေါ့နော်တိတ်ပြီးတော့တိတ်မဖြစ်ဘူးကြာလာတော့ဒီကောင်လေးတွေကဒီအပေါ်ဟာလေးကယော့လာပြီးတော့ငကိုပုံစံတိုင်းပဲပြန်ဖြစ်သွားတာပြန်ပြီးတော့ဖြစ်သွားတော့အဓိကတော့သူက supporting ဒီကြောနောက်ကနေပြီးတော့ကြာကြီးသူပေးထားမှာနော်ဒါကြောင့်မလို့သူ့ကိုပြီးတော့ပြီးတော့ဝစ်တဲ့အခါမှာလည်းဒါနောက်တစ်ခုကျွန်တော်봐သွားတွေ့လဲဆိုတော့ဒီပုံမှန်ပိုရှာကော်ဒတာကြတော့ဝစ်တဲ့အခါကြာလာတဲ့အခါမှာပခုံးသားတွေနာလာဟမ်ပခုံးသားတွေနာပြီးတော့ဟိုပူလာတာပေါ့နော်တစ်ချိန်လုံးဝစ်ထားတော့ဒီပခုံးတွေနာတင်းလာလူကဟိုတက်တော့တက်တာအနေထားမှာနေလို့မရအောင်ဖြစ်သွားတယ်ဒါပေမဲ့ကျွန်တော်ဒီမှာချိလိုက်တဲ့အခါမှာသူ့ကိုပြုတ်လုထားတဲ့ဟာကြတော့တကယ်ကိုအသားကတော်တော်လေးကိုနူးနူးညံ့ညံ့နဲ့နော်ဒါကောင်းမွန်တဲ့အသားကိုပြုတ်လုထားတဲ့အပြင်ကိုသူကအထဲမှာဖော့ခံထားပေးသေးတယ်ဟာလေးနော်ပခုံးထောက်ထားရဟာလေးပခုံးကိုထောက်ပြီးတော့သူကဒါလေးကိုခံထားပေးသေးတယ်အထဲမှာသူကဖော့ထည့်ထားတာဖော့ထည့်ထားတဲ့အတွက်ပခုံးပေါ်မှာဘလောက်အကြာကြီးကိုကဝစ်စင်ဝစ်စင်သူကအေးစစ်စစ်တက်တောင့်တက်တာနဲ့သူကတဏီကိုဝစ်ထားလို့ရအောင်လို့သူကဖော့ခံထားပြီးတော့သူကပြုတ်လုထားတယ်နောက်တစ်ချက်ကျွန်တော်ဘာထပ်တွေ့လဲဆိုရင်သူ့မှာပါဝင်တဲ့ဒီကပတ်ပေါ့နော်ကပတ်ကျတော့သူကနှစ်ဆင့်ဖြစ်သွားတယ်ဩအဲနှစ်ဆင့်ဖြစ်သွားတဲ့ခါကျတော့ဘာဖြစ်လဲဆိုတော့ဟိုပို့ပြီးတော့တင်းတင်းကြပ်ကြပ်နဲ့စီးနှောင်ထားနိုင်တယ်ပုံမှန်ကျွန်တော်တွေ့တဲ့ဒီပိုရှာကော်ဒတာကြောင့်တဆင့်တယ်တဆင့်တဲ့ကြောင့်ဘာဖြစ်လဲဆိုတော့ပတ်တော့ပတ်ထားပေမဲ့လည်းသိမ့်မခိုင်ဘူးကိုယ့်ရဲ့ကျော်လာတာပေါ့နော်သိမ့်မခိုင်ဘူးကိုယ့်ရဲ့တကယ် effective တစ်ခုကိုသူကသွားပြီးတော့မရနိုင်အခုဒီမှာကြီးလိုက်တဲ့အခါမှာတော့တကယ်ကိုဒီကပတ်ကနှစ်ဆင့်သူကပြုတ်လောက်ထားတယ်နောက်တစ်ခုဘာသွားတွေ့လဲဆိုတော့ဒီကျွန်တော်ကြောကထားတဲ့နေရာမှာသူကလေးဝင်လေထွက်ကောင်းအောင်လို့ကျောအကြာကြီးပူနေမှာဆိုလို့အထက်က fiber ပြားကเนาะအဲ့တော့ဘာလုပ်ထားလဲဆိုတော့သူကဒီမှာစကားပေါက်လေးတွေနဲ့သူကပုံဖော်ပြီးတော့တိတိချာချာကိုသူချုပ်လုပ်ထားတာဗျเนาะဒါကြောင့်မလို့လေဝင်လေထွက်ကောင်းတယ်အဲကျောမပူဘူးအဲကျောထဲမှာလေကဝင်မယ် air flow မှန်တယ်ဗောเนาะဒီပုံစံက
အဲ့လိုမျိုးသူတည်ချာချာလေးသူဟုတ်တယ်ဘာလို့ဆိုတော့သူကတနေ့ကုန်နီးပါဝတ်ထားရမှာဆိုတော့နော်အဲ့လိုမျိုးလေးဝင်လေးထွက်ကောင်းမှလည်းတတောင့်တတာဖြစ်မှာဟုတ်တယ်ဗျအဲဒါပေမဲ့လည်းအစွမ်းနာပြောလို့ဖိုင်ဘာပြားခံထားတယ်စွမ်းနာနော်ဒီဘေးနားမှာလည်းကပတ်နှစ်ဆင့်အဲချုပ်လုပ်ထားတယ်ဆိုပေမဲ့လည်းသူ့ရဲ့အလေးချိန်ကြတော့တော်တော်လေးကိုပေါ့တယ်ဗျနော်ပေါ့ပေါ့ဒီဟုတ်တယ်ဘာလို့ဆိုတော့ဟိုကိုကဒီတော့ဟိုကြောဒီပူရှာမမှန်လို့ဝစ်တယ်ဆိုတာမှသူ့ကိုတခါကပြန်ထမ်းနေရမယ်ဆိုလည်းမဟုတ်သေးဘူးနော်ဟိုရှောက်သွားမှာဟုတ်တော့ဒါဝစ်ပြီးတော့ရှောက်သွားဒါကြီးကလေးနေမသိရင်ဟိုကြောဖို့အလေးကြီးကိုကိုကလွယ်ထားသလောက်လေးနေတဲ့အခါကျတော့လေသူ့ပြန်ထမ်းနေရရင်လည်းအဆင်မပြေဘူးဒါပေမဲ့ဒီပူရှာကော်ရက်တာမှာကျတော့လုံးဝဆွေးနေရမှာရှိဘူးနော်ပေါ့ပေါ့လေးဟုတ်တယ်တကယ်ကိုတတောင့်တတာအနေထားနဲ့ဝစ်သွားလို့ရတယ်ပေါ့ပေါ့လေးအဲ့တော့မင်းကလေးပဲဝွေဝွေเนาะတက်ကြီးရွယ်ကိုအဖိုးကြီးအဖွားကြီးတွေပဲဝွေဝွေအဲအလွယ်တကူတဲ့သွားလို့ရတယ်သူနဲ့အတူတူဟိုဝစ်လို့ဝစ်ထားမှန်းအောင်မှမသိအောင်အဲ့လောက်ထိကိုပော့တယ်သူကเนาะပြီးတော့လေးဝင်လေးထွက်လဲကောင်းအောင်သူကချုပ်လုပ်ထားတယ်နောက်တစ်တခုဘာထက်တွေ့လဲဆိုတော့ဒီအလဲမှာကျွန်တော်တို့ချုပ်ထားတဲ့အသားတကယ်ကိုကောင်းတယ်ဗျဒီအလဲမှာကျွန်တော်ဂဒီပါအသားကိုအုပ်ထားပြီးတော့မှလိုကိုအောက်မှာပြန်ပြီးတော့သူရိုက်ပြီးတော့เนาะအသားတစ်စိတ်ကိုရိုက်ပြီးတော့သူကထည့်ထားတယ်ဟျူဝါဆိုတဲ့တစ်စိတ်ကိုเนาะကျွန်တော်ဒီမှာတွေ့ရတယ်โอเคဒါကတော့ကျွန်တော်ရဲ့အမြင်ပါเนาะအဲ့တော့ဒီအရှိကိုကျွန်တော်ထပ်ပြီးတော့ကြည့်မယ်ဆိုရင်ဒီမှာပိုတိတာဝါပြီဗျเนาะပုံမှန်ပိုရှာကော်ရတိုင်းနဲ့လုံးဝမတူအောင်လို့သူထုတ်လုပ်ထားတယ်အထဲမှာကြောနဲ့ကျွန်တော်တို့เนาะဒီပိုရှာကော်ရတာနဲ့ကတ်တဲ့နေရာမှာသူကဖော့ခံထားတယ်ဟုတ်ကဲ့ကျွန်တော်ကြိုင်ကြည့်တော့ဒေါက်တာကြိုင်ကြည့်လို့ရရဲ့မှာအီးလေးเนาะကြည့်ရအောင်เนาะအီးလေးเนาะပြီးတော့သူကဒီဖော့ရလဲဟိုလိုမျိုးအပိတ်ကြီးမဟုတ်ဘူးအပိတ်မဟုတ်ဘဲနဲ့ဖို့မှာဟိုစကားကွက်ကလေးပေါ့နော်လေဝင်လေးထွက်ကောင်းလုပ်ပြီးထားထွက်ကောင်း air flow ကိုမှန်အောင်လို့အရှိရောအနောက်ရောသူကဒီ air flow ကြီးသွားနေအောင်လို့တကယ်ကိုစနစ်တကျကိုဒါကိုရီးယားနိုင်ငံကပညာရှင်တွေကတိတိကျကျချုပ်လုပ်ထားတာကိုကျွန်တော်တို့တွေ့မြင်ရတယ်ဗျာ okay အဲ့တော့ဒေါက်တာကြီးကျွန်တော်တစ်ချက်ဝတ်ကြည့်လိုက်နော်ဘယ်လိုမျိုးခံစားချက်လေးတွေဒါကျွန်တော်ရရှိတဲ့ဆိုတော့ပြန်ပြီးတော့ပြောပြမယ် okay ကျွန်တော်ဝတ်ကြည့်လိုက်အောင်ဗျာနော်ကိုရီးယားနိုင်ငံကထုတ်လုပ်ထားတဲ့ကိုခန္ဓာကိုပြန်လည်တက်မှတ်ပြီးတဲ့ပူရှာကော်ဒနာလေးကိုတော့ရောင်းချပေးမယ့်ဈေးနှုန်းက3,900ချက်ဆိုတဲ့ဈေးနှုန်းနဲ့ရောင်းချပေးမှာဖြစ်ပါတယ်။အခုချိန်အများဆုံးဖုန်းဆက်ပြီးတော့မှာယူမှသာလေ3,900ချက်ဆိုတဲ့ဈေးနှုန်းနဲ့ရရှိမှာဖြစ်ပါတယ်ခင်ဗျာ။ကိုရီးယားနိုင်ငံကထုတ်လုပ်ထားတဲ့ကိုခန္ဓာကိုပြန်လည်တက်မှတ်ပြီးတဲ့ပူရှာကော်ဒနာလေးကိုတော့ရောင်းချပေးမယ့်ဈေးနှုန်းက3,900ချက်ဆိုတဲ့ဈေးနှုန်းနဲ့ရောင်းချပေးမှာဖြစ်ပါတယ်။အခုချိန်အများဆုံးဖုန်းဆက်ပြီးတော့မှာယူမှသာလေ3,900ချက်ဆိုစင်းနဲ့ရရှိမှာဖြစ်ပါခင်ဗျာ။ Okay, ဝစ်ကြည့်တဲ့အခါမှာလွယ်တယ်ဒီမှာဆိုရင်เนาะကျွန်တော်တို့ဟိုအင်ဂျီဝစ်တလို့လေးပဲ။เนาะဟိုဘက်ဒီဘက်ကဒီလိုမျိုးလေး။အဲ့တော့ Okay, ထည့်လိုက်မယ်။ဒီမှာပခုံးနေရာမှာကျွန်တော်ဖော့ဖော့လေးရှိတယ်နော်။ဒါလေးခံမယ်။ပြီးရင်ကျွန်တော်ဒီဘက်မှာနောက်တစ်ဖက်ထပ်ထည့်။အရင်လွယ်တယ်။လွယ်ကူတယ်နော်။ဝေးရတယ်လေ။ဘာမှမခက်တာနော်ဝေးရမယ်ဒီကဒီအနောက်မှာကျွန်တော်ဗာရှိမယ်ဒီမှာကပတ်ရှိမယ်ဗျာနော်ကပတ်ကိုအရင်ဆုံးရှေ့ကိုအသားလေးဆွဲလိုက်မယ်โอเคဒါပထမအဆင့်ပါပထမအဆင့်ဆွဲယူရရင်တော့ပစိုးဝေးသလိုပဲဘယ်ဘက်ကိုအရင်ထည့်ဖြင့်ညာဘက်ကိုပုံမှာစီးတာဒါပထမအဆင့်ဟုတ်ကျွန်တော်စိတ်ဝင်စားအဲ့နေရာပါနော်ဒါပထမအဆင့်ဝေးလိုက်တဲ့အခါမှာတော့တော်တော်လေးကိုကြောလာပြီးတော့ထောက်ပေးထောက်ပေးထားအရင်အခုအနေထားမှာတော့တင်းနေပြီဒါပေမဲ့သူကပို့ပြီးတော့တင်းတင်းကြပ်ကြပ်နဲ့ supporting ပို့ပြီးတော့ပေးလို့ရအောင်လို့เนาะဟုတ်သူကဘာလို့ထပ်လုပ်ထားလဲဆိုတော့ဒီမှာဒုတိယအဆင့်တဆင့်တက်မယ်ဟုတ်ပြီနောက်တဆင့်ထပ်တက်ဟိုဟုတ်အခုချိန်ကရှယ်ပဲအခုဝစ်လိုက်တာလုံးဝတင်းသွားပြီကဲတော့အခုဝစ်ထားရမှာနှစ်ဆင့်ဆိုတဲ့အခါကျတော့တင်းတင်းကြပ်ကြပ်လေးနဲ့တကယ်ကိုတော်တော်မတ်နေပြီเนาะတော်တော်မတ်နေပြီ supporting ပေးထားတယ်အဲ့တော့ကြီးလိုက်မယ်ဆိုရင်ကြောနေထားမှာလေလေးဝင်လေးထွက်ကောင်းပြီးတော့အခုနေရတာလေတော်တော်လေးကိုတက်ရှူရတာဟွာဟွာတယ်လို့ခံစားနော်ပြီးတော့ရန်ကြီးသူ့ရဲ့ဒီပစ္စည်းကမလေးတဲ့အခါကျတော့အခုဝစ်လို့ဝစ်ထားမှန်းတော့မှဒါမသိရအောင်အခုဆိုဒါပုံမှန်ပုံစံပဲအင်ကြီးအောက်ထဲထည့်ဝစ်လို့လည်းရမယ်ရတယ်အင်ကြီးအောက်ထဲထည့်ဝစ်မယ်အပွားနေပြီးတော့ဟိုတခုခုပေါ့နော်ဒါထပ်ပြီးတော့ဝစ်လို့လည်းရတယ်နော်ဒါပြဿနာမရှိဘူးโอเคအခုကျွန်တော်ဝစ်လိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ဒီကြောနေရာကို तू ကဟိုပုံမှန်ကျွန်တော်ရတာနဲ့တော့မတူတော့လုံးဝသူကမတ်သွားအောင်သူကဆွဲဆွဲဟိုကလှုပ်လိုက်တာဆွဲဆန့်လိုက်တာကိုသူကလုံးဝကိုစမတ်ဖြစ်သွားအောင်ပေါ့နော်ကိုအနေထားပြန်မှန်သွားတာပေါ့နော်မောင်ကဘာဖြစ်သွားလဲဆိုတော့အခုဝေးလိုက်တဲ့ခါမှာကျွန်တော်အကျောပြေသွားတယ်อืมအကျောပြေသွားတယ်သ
ိတာလေအခုတင်းကဘာလူတရားကကျွန်တော်အခုပုံမှန်ရက်နေရနေရနေကျွန်တော်ဆွဲပြီးတော့ဒီလိုတင်းလိုက်တဲ့ပုံစံအကျော်လျှော့ပုံစံဖြစ်သွားတာအကျော်လျှော့ဟုတ်တယ်အကျော်စပြီးတော့ပြေသွားတယ်ပြီးတော့ဘယ်လိုပြောမလဲဆိုတော့เนาะဒါနည်းနည်းပို့ပြီးတော့ပော့ပော့ပါပါဖြစ်သွားတယ်နေရတာเนาะပို့ပြီးတော့အသက်ရှူလို့ပို့ကောင်းလာတယ်ဟုတ်တယ်ဟုတ်တယ်เนาะပို့ပြီးတော့ပော့ပော့ပါပါလေးဖြစ်တယ်နေလို့ပို့ပြီးတော့အဆင်ပြေဒါခဏလေးပဲဒါကျွန်တော်ဝတ်ထားတာအဲ့တော့တော်တော်ကြီးအဲ့တော့ဒီပိုရှာကော်ရီဒါကိုဝတ်မယ်ဆိုရင်ဘယ်လောက်အချိန်ကြာကြာကျွန်တော်တို့ဝတ်သင့်လဲတရက်ကိုနော်ပိုရှာကော်ရီဒါတရက်ကို၈နာရီအနည်းဆုံးသူကဝတ်ဆင်ထားပေးရမယ်ပေါ့နော်အိတ်တဲ့အချိန်ကြာလို့ရှင်တော့ဒါလေးကိုချွတ်ပြီးတော့အိတ်ပေးရမယ်ပေါ့နော်โอเคဗျာအဲ့တော့ဒါဆိုရင်တရက်ကို at least ကျွန်တော်၈နာရီနော်၈နာရီဆိုတော့ဒါဆိုရင်အလုပ်သွားမယ်ဆိုရင်မနက်ထက်ရတဲ့ခါလေးဝတ်သွားလိုက်ညချရင်ချွတ်လိုက်ရောက်ရင်ရေချိုးကန်နေကြရင်ချွတ်လိုက်ရအဲ့လိုပါမျိုးပဲလုံလောက်ပါပြီအိမ်မှာနေတယ်ဆိုလည်းအနည်းဆုံးတော့၄နာရီ၅နာရီ၈နာရီပေါ့နော်အနည်းဆုံး၈နာရီဝင်ရမယ်ဆို၈နာရီအတိဝင်မယ်ဆိုရင်တော့ကိုယ့်ရဲ့ပူရှာလေးကဘလောက်လောက်ကြာရင်ပြန်ပြီးတော့တင့်ပတ်လာနိုင်လေနှစ်လကနေ၃လအတွင်းမှာဆိုလို့ရှိရင်ဒါပြန်ပြီးတော့ဒါမဝတ်ပဲနဲ့လည်းနောက်ပိုင်းကြာရင်ခဏကွာပြန်ပြီးတော့ပုံမှန်အနေထားတင့်ပတ်သွားပြီပေါ့နော်နော်အဲ့ဒါဆိုရင်တော့ဘောင်းလေတော့ဒီ just ဟိုပါဟိုနှစ်လ၃လဆိုတာတကယ်တော့အချိန်တိတ်မပေးရပါဘူးเนาะအဲ့တော့ဒီအချိန်တွင်းမှာကျွန်တော်တို့ပုံမှန်လေးတကယ့်ကိုအာသွန်ခွန်ဆိုင်တဲ့တရက်ကို၈နာရီ၈နာရီ၈နာရီနဲ့ကျွန်တော်ဝတ်သွားမယ်ဆိုရင်တော့ဒါတကယ့်ကိုကိုယ့်ရဲ့ပူရှာလေးပြန်မှန်လာပြီးတော့အစောနာပြောခဲ့တဲ့เนาะဒီယောဂဝေဒနာတွေကတော်တော်လေးကိုကျွန်တော်တို့ယောကျသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အသက်ကြီးရွယ်ဦးတွေအကြတော့ဒီအဖိုးတွေအဖွားတွေအတွက်အဖွားတွေလည်းဝတ်လို့ရတယ်အခုတရက်ကို၈နာရီပါပဲသူလည်းပဲ၃လကနေ၄လလောက်ဆိုလို့ရှင်တော့ဒါအမြဲတမ်းဝတ်ဆင်ထားပြီးမယ်ဆိုလို့ရှင်တော့ပုံမှန်အနေထားလူငယ်တယောက်လိုပဲပြန်ပြီးတော့မှတ်သွားပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီဟာဒီမာဆယ်တွေပေါ့ကြွက်သားတွေနဲ့ရိုးတွေကသူတို့ဘယ်နေရာမှာထားရမလဲဆိုတော့မှတ်မိပါပြီပုံမှန်အနေထားအကျင့်ဖြစ်သွားအောင် train ပေးတာပေါ့ပြောရမယ်ဆိုလို့ရှင်ဒါ body training လုပ်တဲ့အထက်မှာပါပြီးသားပေါ့နော်အဲ့ဆိုတော့၃လကနေ၄လအတွင်းဆိုလို့ရှင်တော့အဖိုးတွေဖွားရလေခါကုန်းတာပြီးတဲ့အခါကျတော့ဒီလက်ပြင်ကိုင်းတာတွေအဲ့ဒါတွေလည်းသူတို့ပုံမှန်အနေထားတိုင်းလေးပြန်ပြီးတော့ရောက်သွားပြီ။ဒီပစ္စည်းရဲ့ထူးခြားတဲ့ဟာတစ်ချက်ကကျတော့သူကတချို့ဟာတွေကအပြက်ကလေးပဲဒီလောက်ထိပဲပါတယ်။ကြောတစ်ခုတည်းကိုပဲထောက်ပံ့ပေးနိုင်တယ်နော်။ဟုတ်တယ်ဆိုတော့သူကဒီအပေါ်လေးကိုပဲဟုတ်တယ်ဟုတ်တယ်တွေ့ဘူးတယ်။ဟိုမသိရင်ဟိုဟုတ်ဟိုတက်တက်လေးပြင်ကိုင်းနေတာလက်ပြင်ကိုင်းနေတာဟုတ်တယ်ဟုတ်တယ်။ပုံမှာပဲတွေ့ဘူးပြန်ထိမ့်မိတာဒီကောင်ကျအဲ့လိုမဟုတ်ခါထိပါတယ်ကိုကျော်သားဆိုလို့ရှိရင်အဲဒီမှာခါထိကိုသူကပါတဲ့အတွက်ခါကိုင်းတာတွေအတွက်ပါသူကသုံးပြလို့ရတယ်လို့ညီမတော့ထင်တယ်ပေါ့နော်။ Okay ဗျာတော်တော်လေးကိုဒါနော်ဒါထူးခြားပြီးတော့ကောင်းမွန်တဲ့ပစ္စည်းဖြစ်ပါတယ်။တကယ်တော့ဒီလိုမျိုးပူရှာကော်ရီဒါเนาะဒါလက်ပြင်ကိုင်းတာကိုပြန်လည်ပြီးတော့တက်မဲ့ပေးတဲ့ပစ္စည်းဆိုရင်တော့ quality အကောင်းကိုပဲရွေးချယ်ပြီးတော့ဝယ်ယူသင့်တယ်ဗျာမှန်ပါတယ်ကိုတနေကုန်ကိုကတနေကုန်ကိုကဝတ်ထားမှာတကယ် quality ကောင်းမှသာလင်ဒါခိုင်ခံ့မယ်ပြီးတော့ကိုယ့်ရဲ့ဂျမ်းမာရေးအတွက်တကယ် effective ဖြစ်မယ်ဟုတ်တယ်ကိုဟုတ်เนาะ effective မဖြစ်ရင်လည်းအလကားပဲအဲ့တော့ဒါတော့ကျွန်တော်တို့เนาะကိုရီးယားနိုင်ငံမှာရှိတဲ့ OK Meditech ဆိုတဲ့ company ကနေပြီးတော့အယိုးအကျောပညာရှင်တွေကိုတိုင်းစနစ်တကျတည်တွင်ထုတ်လုပ်ထားတဲ့ဟူရာအမှတ်တံဆိပ်ပိုရှာကော်ရီတာဖြစ်ပါတယ်။ဒါကြောင့်မလို့အောက်မှာကြီးနေတဲ့ပရိသတ်ကြီးအနေနဲ့နော်ကိုယ့်ရဲ့အဖိုးတွေကိုယ့်ရဲ့အဖွားတွေပြီးတော့ကိုယ့်ဦးလေးတွေဒါမှကိုကိုတိုင်းပဲသုံးသုံးလက်ဆောင်ပဲပေးပေးနော်သွားပြီးတော့ကတော့တာပဲဖြစ်စေဒါတကယ်ကိုဒါအကျိုးရှိတဲ့ပစ္စည်းပဲဖြစ်ပါတယ်ကိုရီးယားနိုင်ငံကထုတ်လုပ်ထားတဲ့ကိုခန္ဓာကိုပြန်လည်တက်မှတ်ပြီးတဲ့ပူရှာကော်ဒနာလေးကိုတော့ရောင်းချပေးမယ့်ဈေးနှုန်းက3,900ချက်ဆိုတဲ့ဈေးနှုန်းနဲ့ရောင်းချပေးမှာဖြစ်ပါတယ်။အခုချိန်အများဆုံးဖုန်းဆက်ပြီးတော့မှာယူမှသာလေ3,900ချက်ဆိုတဲ့ဈေးနှုန်းနဲ့ရရှိမှာဖြစ်ပါတယ်ခင်ဗျာ။ကိုရီးယားနိုင်ငံကထုတ်လုပ်ထားတဲ့ကိုခန္ဓာကိုပြန်လည်တက်မှတ်ပြီးတဲ့ပူရှာကော်ဒနာလေးကိုတော့ရောင်းချပေးမယ့်ဈေးနှုန်းက3,900ချက်ဆိုတဲ့ဈေးနှုန်းနဲ့ရောင်းချပေးမှာဖြစ်ပါတယ်။အခုချိန်အများဆုံးဖုန်းဆက်ပြီးတော့မှာယူမှသာလေ3,900ချက်ဆိုတဲ့ဈေးနှုန်းနဲ့ရရှိမှာဖြစ်ပါတယ်ခင်ဗျာ။ကဲဟုတ်ပြီဗျာကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်မယ်ဗျာเนาะ before after ဟုတ်ပူရှာကော်ရီဒါမဝစ်စင်ပုံမဝစ်စင်ခင်ပုံလေးနဲ့ဒါဝစ်ပြီးွားတဲ့ပုံလေးပေါ့เนาะဒါဆိုသူ့ရဲ့ကြောရိုးတစ်ချက်ဟုတ်တယ်ဟုတ်တယ်အထဲမှာသူ့ရဲ့ကြောရိုးတစ်ချက်ကိုသူဖြတ်ပြီးပြထားတာပေါ့เนาะဒီလိုမျိုးဒါအမြဲတမ်းကုန်းကုန်းကလေးဖြစ်နေမယ်ဆိုလို့ရှင်ကြာလာလို့ရှင်ခုနကပြောသလိုပဲအာယုံကြောတွေကိုသူကညက်တော့မှာဘာလို့ဆိုတော့ဒီမှာတောက်လျှောက်ကသူအာယုံကြောမကြီးကပြေးနေတာအဲ့အာယုံကြောမကြီးထဲကနေမှာသူအာယုံကြောအသေးလေးတွေကထွက်လာသေးတယ်အဲ့ဒါဆိုတော့ဒီအစ်စ်တွေဒါပုံမှန်နေရာမှာမရှိပဲလွဲနေမယ်ဆိုလို့ရှင်ကြာလာရင်အကြောတွေညက်လာမယ်ကြီးပေါင်းတက်လာမယ်ငါကျင်လာတဲ့ဝေဒနာတွေကိုခံစားရမယ်ပေါ့နော်အဲ့လိုအနေထားကနေပြီးတော့ပိုရှာကော်ရီဒါဝစ်လိုက်လို့ရှင်တော့ဒီလိုမျိုးခံမမက်ကလေးစမကြတဲ့ပုံစံလေးကျန်မာရေးနေရတဲ့ညီညွတ်တဲ့ပုံစံလေးကိုပြောင်းလာမှာဖြစ်ပါတယ်ဟုတ်ပါတယ်ဗျာเนาะဒါတကယ်ကိုဒါထူးခြားတဲ့ဒါပစ္စည်းပဲဖြစ်ပါတယ်ဗျာเนาะဒါအချိန်3-4လောက်နဲ့
ကိုယ့်ရဲ့ဒီပူရှာလေးပြန်လည်ပြီးတော့မှန်ကန်သွားမယ်ဆိုရင်တော့เนาะဆောင်းနာပြောခဲ့တဲ့ကျန်းမာရေးပြဿနာတွေတော့ကိုကကောင်းကောင်းကြီးကိုဖြေလျှော့နိုင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဝတ်တဲ့ခါမှာလွယ်တယ်အင်ဂျီဝတ်တယ်လို့ပဲခဲလိုက်အဲဒီဖော်လေးကတော့ဒါပခုံးပေါ်မှာရှိနေပါကြအဲ့ဒါမှမနာပါဒီကစားကြည့်မယ်ခေါမခေါကိုကျွန်တော်တို့ feature လေးကြည့်လိုက်မယ်ဒီပုံမှာဆိုရင်ဒါပေါ်လေးကနှစ်ခုဖြစ်သွားတယ်အဲပြီးရင်တော့ဒီမှာကပတ်ရှိတယ်ဒီဒီမှာကျွန်တော်ကပတ်တွေ့ရတယ်ဟာကပတ်ရှိရဲ့ဒီကပတ်ကိုရှေ့ကိုကျွန်တော်အရင်ဆွဲမယ်ပြီးရင်ပြန်တော့ပထမအဆင့်အနေနဲ့ပစိုးဝိတ္တူလေးပဲနော်ပြီးွားရင်နောက်ခုတော့တပြိုင်တည်းဆွဲလိုက်မယ်။ရှေ့မှာဒုတိယဆက်။โอเค။เนาะအရန်ရိုးရှင်းပြီးတော့လွယ်တယ်ဝေးရတာ3,900ချက်ဆွဲစင်းလို့ねရောင်းချပေးမှာဖြစ်ပါတယ်အခုချိန်အမြန်ဆုံးဖုန်းဆက်ပြီးတော့မှာယူလာတာလေ3,900ချက်ဆွဲစင်းလို့ねရရှိနိုင်မှာဖြစ်ပါခင်ဗျာကဲဟုတ်ပြီဗျာအဲ့တော့ကျွန်တော်တို့ကြေညာနေတဲ့ချိန်မှာအောက်မှာပြေးနေတဲ့ဖုန်းနံပါတ်ကိုဖုန်းဆက်ပြီးတော့မှာယူမယ်ဆိုရင်တော့ရရှိနိုင်မှာပဲဖြစ်ပါတယ်3,900ကိုတောင်ချက်တဲ့ねဝယ်ယူရရှိနိုင်မှာပဲဖြစ်ပါတယ်ဒါဆိုရင်တော့ကိုယ
ဆောင်ပေးတာပဲဖြစ်ဖြစ်ကိုကိုတိုင်းသုံးတာပဲဖြစ်ဖြစ်အချိန်3လ4လလောက်ပေးလိုက်မယ်ဆိုရင်တော့ကိုယ့်ရဲ့ပူရှာပုံစံလေးကပြန်လဲပြီးတော့မှန်သွားပြီးတော့ကိုယ်မှာအစွမ်းအားခံစားနေရတဲ့ဝေဒနာတွေကတော့ပြန်လဲပြီးတော့တတ်တာပျောက်ကင်းသွားမှာဖြစ်ပါတယ်ပြီးတော့လူကလည်းပုံမှုပြီးတော့လှပလာမှာလှပလာမယ်လဲဆန်းလာမယ်တက်ကြလာမယ်သိကြတယ်ဗျာเนาะအဲ့တော့3000နဲ့9000ချက်ထဲနဲ့အခုဖုန်းဆက်ပြီးတော့မှာယူမှသာလေဒီဈေးနှုန်းနဲ့ရရှိမှာဖြစ်ပါတယ်ဗျာအဲ့တော့နောက်လာမယ့် K Shopping အစီအစဉ်မှာလည်းကျွန်တော်တို့ K Shopping ကနေပြီးတော့ဘယ်လိုမျိုးပစ္စည်းအသစ်ဆန်းတွေကိုထပ်မံမိတ်ဆက်ပြီးတော့တင်ဆက်ပေးအောင်လဲဆိုတာတော့ပရိသတ်ကြီးကကျွန်တော်နဲ့အတူလိုက်ပါပြီးတော့ကြည့်ရှုပေးပါအောင်ဗျာ